ခင်ဗျာပါရှင်တင်ပြနေထိုင်တဲ့ဌာနမနေ့ကတင်အစီအစဉ်ရဲ့ဇွန်လ28ရက်နေ့အတွက်နောက်ဆိုရသတင်းတွေကိုပြပြပေးမှာဖြစ်ပါတယ်ရှင်ပလောမြို့နယ်မှာမူးယစ်ဆဲအမှုနဲ့လူသတ်မှုကျူးလွန်သူ10ဦးကျော်ကိုပြီးခဲ့တဲ့တပတ်အတွင်းဖမ်းဆီးခဲ့တယ်လို့မြို့နယ်ပြည်သူ့လူ့ချိုရဲ့အဖွဲ့အစည်းကနေသိရပါတယ်လွန်ခဲ့တဲ့၄ရက်ခန့်ကကြောက်လို့ကြီးကျေးရွာအုပ်စုအရှိကိုးရွာမှာအရက်တော့မူးယစ်ဆဲတုံးဆွဲနေရကနေလူသတ်မှုဖြစ်တဲ့ကိစ္စနဲ့ပတ်သက်ဆက်နွယ်နေသူ၄ဦးကိုဖမ်းဆီးခဲ့တယ်လို့ပလောပလဖပြောရေးဆိုခွဲရှိသူကပြောပါတယ်။အဲ့ဒီလူသတ်မှုကတော့အသက်26နှစ်အရွယ်အမျိုးသားတဦးကိုဝမ်ခွက်ကိုတော်ဆက်သူအသက်36နှစ်အရွယ်အမျိုးသားကဓာတ်နဲ့ထိုးတက်ခဲ့တဲ့ဖြစ်စဉ်ဖြစ်တယ်လို့သိရပါတယ်။လူသတ်မှုကျူးလွန်တဲ့အချိန်အတူတူရှိနေတဲ့အသက်30နှစ်19နှစ်အရွယ်အမျိုးသား2ဦးကိုတော့ကြံရပါအနေနဲ့ဖမ်းဆီးခဲ့တယ်လို့ဆိုပါတယ်လူသတ်မှုကျူးလွန်သူနဲ့ကြံရပါတွေကိုမူးယစ်ဆဲဝယ်ပေးခဲ့တယ်ဆိုတော့အသက်20ဝန်းကျင်အရွယ်အမျိုးသား2ဦးကိုလည်းတစ်ခါတည်းဖမ်းဆီးလာခဲ့တယ်လို့ပလောပလဖပြောရေးဆိုခွင့်ရှိသူကပြောပါတယ်အလားတူပြင်ပူးငယ်ကျေးရွာအုပ်စုမော်ဖျားရွာကအသက်42နှစ်25နှစ်20နှစ်အရွယ်အမျိုးသား3ဦးကိုဒပဝိုင်းစေပြာ2000ကျော်နဲ့အတူဖမ်းဆီးခဲ့တယ်လို့ဆိုပါတယ်။အဲ့ဒီထဲကအသက်42နှစ်အရွယ်အမျိုးသားကတော့ဒပဝိုင်းစေပြာပိုင်ရှင်ဖြစ်တယ်လို့သူကိုယ်တိုင်ထွက်ဆိုထားပြီးကျန်တဲ့အမျိုးသား2ဦးကတော့တုံးဆွဲသူတွေဖြစ်တယ်လို့ပလောပလဖပြောရေးဆိုခွင့်ရှိသူရဲ့ပြောပြချက်အရသိရပါတယ်။အမျိုးသားလူမျိုးရေးတမတော် TNA နဲ့စစ်ကောင်စီတပ်တွေကြားတိုက်ပွဲဖြစ်ပွားနေတဲ့ရှမ်းပြည်နယ်မြောက်ပိုင်းကြောက်မဲမျိုးတိုက်ပွဲတစ်ခုမှာစစ်ကောင်စီတပ်သား18ဦးလက်နက်ချခဲ့တယ်လို့ TNA ကထုတ်ပြန်ပါတယ်။ဇွန်လ25ရက်နေ့ကစလို့တိုက်ပွဲတွေအပြင်းထန်ဖြစ်ပွားပြီးနောက်စစ်ကောင်စီရဲ့စကားခတ်တလက်အောက်ခံတပ်ဖွဲ့ဝင်18ဦးလက်နက်ချခဲ့တဲ့ရုပ်သံဗီဒီယိုကို TNA ကထုတ်ပြန်ခဲ့တာဖြစ်ပါတယ်။နှစ်ရက်တာတိုက်ပွဲအတွင်းကြောင်မဲမြို့နယ်ကစစ်ကောင်စီစခန်းတွေဖြစ်တဲ့နားအိမ်ခံစခန်း၊စခန်းသား၊ငြိမ်းချမ်းရေးကုန်းအမှတ်39အမြောက်တပ်ကိုအင်ဂျင်ကန်၊ခေါက်ကွင်အထက်ထွေအုပ်ယုံနဲ့ရဲစခန်းတို့ကိုသိမ်းပိုက်နိုင်ပြီဖြစ်တယ်လို့ TNA ကထုတ်ပြန်ထားပါတယ်။ဒါပြင်နောက်ချိုမြို့နယ်မှာလည်းစစ်ကောင်စီရဲ့ရောင်မခ115ရဲစခန်း၊ကောက်ကော်စခန်း၊ခဲမော်စခန်း၊ကြောက်ကြမ်းစခန်းဆေယုံတိုဂိတ်ဆက်ယုံဘူရာယုံရွှေညောင်ပင်နဲ့အုံမတီစားတဲ့စစ်ကောင်စီစခန်းတွေကိုသိမ်းပိုက်ရရှိထားပြီလို့ဆိုပါတယ်။မိုးကိုမြို့နယ်ကဒွန်နန်းချီတောင်စခန်း၊ဘျူဟာစခန်းကိုရွှေသားရပန်းတပြေနဲ့ဖြူရောက်ကိုစခန်းတွေကိုလည်း TNA ကသိမ်းယူထားနိုင်တယ်လို့ထုတ်ပြန်ပါတယ်။တိုက်ပွဲကာလအတွင်းစစ်ကောင်စီရဲ့စစ်လက်နက်ပစ္စည်းမျိုးစုကိုသိမ်းဆည်းရရှိခဲ့ပြီးစစ်ကောင်စီတပ်သား20ကျော်ရဲ့အလောင်းတွေရရှိထားတယ်လို့ TNA ကထုတ်ပြန်ပါတယ်။လန်ခရီးကြက်ကြာတာနဲ့ဆန်လူတလောက်ဝယ်လို့မရတာကြောင့်ဆန်ကိုအကန့်အသတ်နဲ့ပြန်ရောင်းနေရတယ်လို့ဒဝဲခရင်အတွင်းကဆန်ဆိုင်ပိုင်ရှင်တချို့စီကသိရပါတယ်။တဝဲကနေရန်ကုန်ကိုပုံမှန်ဆန်မာရဲ9ရက်ပဲကြာပေမဲ့လွန်ခဲ့တဲ့2လလောက်ကစပြီးဆန်တခါမှရင်1လလောက်စောင့်နေရတယ်လို့ဆိုပါတယ်။တန်ယူချေပို့ကြလာတဲ့အပြင်လူချင်းတဲ့ပမာဏအတိုင်းဒိုင်တွေကမရောပေးဘူးလို့လည်းဆန်ဆိုင်ပိုင်ရှင်တွေကပြောပါတယ်။အယောင်းဒိုင်တွေဘက်ကဆန်အစ်ဈေးတဲ့ဈေးကြချေကိုချင့်ချေနိုင်ဖို့အတွက်ထိပ်ပြီးရောပေးနေတာဖြစ်နေတယ်လို့အဲ့ဒီဆန်ဆိုင်ပိုင်ရှင်ကပြောပါတယ်။ရန်ကုန်ကနေဆန်တွေကိုအလိုလောက်တင်သွင်းခွင့်မရတဲ့အတွက်လက်လီဆိုင်တွေနဲ့ပုံမှန်ဖောက်တယ်တွေကိုပြန်လည်ရောက်ချရမှာခွဲတန်းနဲ့ပြန်ရောင်းပေးရတယ်လို့ဆန်ရောင်းသူတွေစီကသိရပါတယ်။ဆန်ဆိုင်တွေအနေနဲ့ဆန်အလိုလောက်မရောက်ပေးနိုင်တာကြောင့်စောတိုးသူတွေအနေနဲ့လည်းဆန်အမျိုးအစားပြောင်းလဲစောတိုးတာတွေရှိလာတယ်လို့သိရပါတယ်။မန္တလေးအိုးဘိုအကျဉ်းထောင်မှာအကျဉ်းဦးစီးဌာနဝန်ထမ်းတွေရဲ့ဝိုင်းဝန်းရိုက်နှက်မှုကြောင့်စကိုင်းဒေသခံနိုင်ငံရေးအကျဉ်းသားကိုထက်ရန်နိုင်သိဆုံးခဲ့တယ်လို့မြန်မာနိုင်ငံလူဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPAM ကမနေ့ကထုတ်ပြန်ပါတယ်။ကိုထက်ရန်နိုင်ခါဂျော်လ20ရက်နေ့မနေ့မှာရိုက်နှက်ခံရပြီးမွန်လွဲဘက်မှာသိဆုံးသွားခဲ့ရတာပါ။အသက်23နှစ်အရွယ်ကိုထက်ရန်နိုင်ကအိုးဘိုထောက်အမျိုးသားဆောင်အမှတ်3မှာရှိနေချင်းအခန်းစီရေလုံနေတဲ့အကျဉ်းသားကမူးယစ်ဆေးဝါးရောက်ချနေတာကိုတွေ့တာကြောင့်အကျဉ်းဝန်ထမ်းတွေကိုတန်ကြားဖို့သူစူးစမ်းခဲ့ပြီးအခန်းတကြီးတန်းစီကမတန်ကြားဖို့ညှိနှိုင်းတာကြောင့်ကိုထက်ရန်နိုင်ဘက်ကပြေးလည်ပေးလိုက်တယ်လို့ဆိုပါတယ်
ဒါပေမဲ့မူရင့်စေရောက်တဲ့သူကဒုအဆောင်မူတက်ကြဇေယအောင်ကိုကိုထက်ရန်နိုင်တဲ့ပတ်သက်ပြီးလှုပ်ကြံတိုင်ကြားခဲ့တာကြောင့်တက်ကြဇေယအောင်နဲ့ဝန်ထမ်းတွေကကိုထက်ရန်နိုင်ကိုရိုက်နှက်ခဲ့တယ်လို့သူ့မှာအပြစ်မရှိကြောင်းရှင်းပြပြောဆိုတာကိုကလန်ကဆန်လုပ်တယ်ဆိုပြီးဝက်ဆက်ပေတို့တန်တို့ကျင်းဆက်တွေနဲ့ဝိုင်းဝန်းရိုက်နှက်ခဲ့တယ်လို့ PPNM ထုတ်ပြန်ချက်မှာပြောဆိုထားပါတယ်ဒီရိုက်နှက်မှုဟာထောက်ပံ့ရေးဆိုသူဦးစောထွန်ရဲ့ခွင့်ပြုချက်နဲ့တက်ကြစေရအောင်တက်သားမြန်မင်းသူတက်သားမိုးမင်းထက်အကျဉ်းသားဖိုးကေနဲ့တခြားအကျဉ်းထောင်ဝန်ထမ်းတွေကလှုပ်ဆောင်ခဲ့တာလို့ဆိုပါတယ်။နိုင်ငံရေးအကျဉ်းသားကိုထက်ရန်နဲ့ဟာစစ်ကောက်စီတပ်ဖွဲ့ဝင်တွေရဲ့ဖမ်းဆီးခြင်းခံရပြီးရစတန့်ကြီးဥပဒေပုံမှန်52ကားနဲ့အလုတ်ကျန်တဲ့ထောက်ဒဏ်၄နှစ်ပြည်ဒဏ်ချမှတ်ခံထားရသူဖြစ်ပါတယ်။တင်မိုင်းထိုင်းတရေထောင်နာရဲ့မနက်ခင်းသတင်းအစီအစဉ်ကိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။